ပေးနေကြတဲ့ရွှေဘီယိုချစ်ပိတ်တမန်အားလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးမှာကတော့မကြာမီမြန်မာပြည်မှာရောက်ရှိလာတဲ့ Academy ဒါရိုက်တာဦးစင်ရောင်မောင်နဲ့တွေ့ဆုံခန်းနေပဲဖြစ်ပါတယ်။ဦးမောင်ရေမင်္ဂလာပါရှင်။မင်္ဂလာပါသမီး။ဟုတ်ကဲ့ဦး။ဦးရုပ်ရှင်အနုပညာလောကတွေကိုရောက်ရှိလာပုံလေးပြောပြပေးပါလားဦး။အဓိကတော့1983မှာပေါ့နော်။ကျွန်တော်ဒီရန်ကုန်ဝိစာနယ်သိပ္ပံတက္ကသိုလ်ပါ Razoo မှာ Master တက်နေတော့မှာကျွန်တော်ကိုတဝန်းဝဲဥချုပ်ရုတ်တရက်ကိုက်ဆယ်ရန်ဆုံးသွားတယ်။အဲသူဇနီးအဲတော်ကြီးရေးသားကိုဆောင်မြတ်ဦးရင်းမင်းရုပ်ရှင်ထုတ်လို့ရပိုင်ရှင်ပေါ့။သူတို့ကရင်တော့ဇကာတကားကိုထုတ်လို့ဖို့ဖြစ်လာတယ်။ကိုဆောင်မြတ်ကလည်းအဲ့ချိန်မှာတက်နေငယ်တဲ့ချိန်ဆိုကျွန်တော်ဝိုင်းကူတာပေါ့။နောက်သူကအရတီမှာကြောင်းတက်နေတော့အဲ့မှာကျွန်တော်သူ့ရဲ့ production တာဝန်ခံနေတဲ့တတိယရွေဒုတိယဝေဒနာဆိုတဲ့ကားကိုစပြီးထုတ်တာ။ကိုယ်ဆောင်နေနေမြေရပ်ပစားထုတ်တယ်ကျွန်တော်ကကန်တွယ်ပြီးလုပ်တယ်ဒရိုက်တာဦးဝင်းဖေပေါ့ပထမဆုံးကားမှာပဲကျွန်တော်ကလမိုင်းကတ်တယ်မင်းသားဦးညွန်ဝင်းအကယ်မီရတယ်ပြီးတော့ဦးထုံးဝင်းအကယ်မီရဒုတိယကားကတော့အားလုံးသိတဲ့ဒါမာစတာပေ့စ်ပဲတကြံမူပေါ့တကြံမူကိုဆောင်နေနေမိသားစုကထုတ်တယ်ဒရိုက်တာဦးတင်မူပေါ့ကျွန်တော်နဲ့ကျွန်တော်တကယ်ချင်းဒရိုက်တာမီဘွားခွဲလွန်သွားတဲ့နာမည်ကြီးဒရိုက်တာအောင်မင်းသိန်းဆိုင်ရဆရာကြီးတည်တာအေးရဦးတင်ရဲ့အောက်မှာပေါ့ကျွန်တော်ရဲ့ကိုစောင်းမြင့်ဆိုင်ဘက်ကနေပါလာပြီးတော့လိုအပ်တဲ့ assistant နော်ဒီ arrangement management setting ဓာတ်ပုံအလုံးကျွန်တော်စီစဉ်တော့ပေါ့မိဘကတော့ဒီအနေရောင်းဆိုင်ရာဒီ setting တို့ဘာလို့ခုံလို့တော့ပေါ့အောင်မင်းသိရဲ့ဇာညွန်ပေါ့ဟုတ်ကဲ့ကျွန်တော်တင်ရင်တော့အောက်ကအဲ့ချိန်တော့တခြားမူးမှာမတ်တရဟုတ်မိတန်းတို့ကလည်းအဲ့ကားမှာမင်းနီစာဖြစ်တော့ဆောင်းဝိုင်းရနေစာပြီးအောင်မြင်တာပေါ့နောက်ဦးခုပေါ်တော့အခုဒီ2014အထိပေါ့ဦးရိုက်ခဲ့တဲ့ရုပ်ရှင်ဗီဒီယိုတွေရုပ်ရှင်တွေဗီဒီယိုတွေကားပေါင်းဘယ်လောက်ရှိလဲဒါလေးကတော့လေဟို subscribe များတော့ဆာလေးကြည့်ပြောမယ်နော်ကျွန်တော် live ပြောတာပါလားပါပြီအဲထုတ်လို့မှုတာဝန်ခံပေါ့ production production တာဝန်ခံနေနေတော့၄ကားပေါ့နော်နောက် program producer က73ကားပေါ့ဗီဒီယိုက28ကားပေါ့ DVD က7ကားပေါ့ဒါရိုက်တာရုပ်ရှင်ဒါရိုက်တာအဖြစ်က73ကားပေါ့နော် VCD အဖြစ်က6ကားပေါ့ကြော်ညာက400ကျော်ပေါ့ကျော်ရဲ့ကူထားပါဟုတ်ကဲ့အဲ့ဒီကားရဲ့မှာဦးအနေနဲ့ပေါ့နော်အဲ့လိုထုတ်လို့သူအနေနဲ့ရောဒါရိုက်တာအနေနဲ့ရောရရှိခဲ့တဲ့ကားကြီးအရေးတွက်ဘယ်လောက်ရှိလဲဦးAcademy ဆိုပြောရအောင် Academy ဆိုဟုတ်ကဲ့ကျွန်တော်က1994မှာတပည့်သူမှတ်ရှိထားအနေနဲ့ကျွန်တော်ကိုယ်တိုင်ကproducer ဆိုရဲ့ director ဆိုရဲ့ရတယ်ကျွန်တော်ပထမဆုံး director ဆိုအဲ့မှာကျွန်တော်ရပြန်နေရတာမြင်သားကိုချောသူပေါ့သူရဲ့ပထမဆုံးဆိုတော့နောက်စန္ဒီယာဥလတ်ဒီကီလာဆိုနောက်ဆယ်နှစ်နေမှာကျွန်တော်ချစ်ချင်းရဲ့ chairman နဲ့ဇက်ကားနဲ့ပေါ့အကောင်းဆုံးမင်းသမီးဆိုကျွန်တော်စုခုပေးခဲ့တယ်မင်းသမီးကတော့ကျွန်တော်နဲ့ draw ခင်ပါတယ်မိတန်းလူပါနော်ဟာတူယူလေ2004ခုနှစ်မှာကျွန်တော်တို့ဒီအကောင်းဆုံးဒါရိုက်တာစုဇကာစုဇညောစပ်ပိုတပ်ပုံစုအတန်းစုတိဖြတ်စုခုနှစ်စုပေါ့နောက်2009ခုနှစ်မှာအတိတ်ရဲ့အရေးပေါ့ဆွစ်ဇာလန်မှာရိုက်တာအဲ့ဒါကတော့တပ်ပုံစုအတန်းစုပေါ့နောက်2009ခုနှစ်မှာပဲကျွန်တော်ဂျိုးဂျာတောင်မှာအဲ့နှစ်မှာကျွန်တော်လေးစုတစ်ခါရရဂျိုးဂျာတောင်မှာဇကာစုရယ်ဇညောစုရယ်ရနောက်ဒီပါကြပါဘောဟုတ်ကျွန်တော်တို့ဆဗာစစ်ကူမှာဒီနေ့ပြမယ်ပညာဝင်ပေါ့သူကတော့ကျွန်တော်တို့အတန်းစုရတယ်တပုံစုရတယ်ဟုတ်ကဲ့ပြီးခဲ့တဲ့နှစ်ကဟုတ်ဥမာမနောဥမာစကားလေးကျွန်တော်တို့ကြည့်ခဲ့ဘူးအဲ့တပည့်သူမရွှေချားတို့မောင်တို့ဇန်နာကြီးတို့အဲ့တည်းမှာလေးဇဝင်တချင်းလေးတွေပေါ့နော်အဲ့ဇဝင်တချင်းတွေကဒီနေ့အထိအောင်မြင်နေခဲ့တယ်အဲ့လိုမျိုးဇဝင်တချင်းတွေကြတော့ဥမာကိုယ်နဲ့ရွေးချယ်ခဲ့တာဒီလိုရှိရခင်ဗျဥပမာကျွန်တော်ရဲ့ကာကာရရဲ့အချစ်ဆိုဒီမှာပေါ့ချစ်ဆိုဒီမှာဆိုတဲ့တချင်းကြတော့သူကသူ့ကိုကြိုက်တယ်လူလေးယောက်ရှိတယ်သူကသူ့ကိုကြိုက်တယ်ဒါပေမဲ့သူကသူ့ကိုပဲကြိုက်တယ်သူကသူ့ကိုပဲကြိုက်တယ်ဒါအချစ်ပဲအဲ့ဒီချောင်းလေးကိုဆော့ကုဆဲကိုပြောပြတယ်ကျွန်တော်တို့ကြားကစားရဲ့နေပေါ့ဆော့ကုဆဲရေးလိုက်တယ်အခုထူးရင်တင်ရဆိုပြီးတယ်နောက်မှထွင်းတာကပြဆိုတော့အဲဒီလိုမျိုးကျွန်တော်တို့တချင်းကိုဒီရေးမဲ့အောင်ကျုံရေးမဲ့ဟိုဒေဗျူပုဂ္ဂိုလ်ပေါ့နော်သူ့ကိုကျွန်တော်တို့ကတင်ပြတယ်ဆွင့်တင်ရအချမ်းပြရ
နောက်တစ်ခါစန္ဒီယဥလတ်တို့ရဲ့တပည့်သူမရှိထားဘူးเนาะဒီမရှိထားခြင်းဆိုတော့အရာအောင်မြင်တဲ့ခြင်းပေါ့เนาะဒါဆိုရင်ဆရာဖုန်းနဲ့ရဲ့ဝိတုရေကယတုရှိတယ်ဒီယတုရဲ့ယတုပုံစံနဲ့ရေးထားတယ်ဒါပေမဲ့ယတုကိုဒီမစကလီနဲ့ဆရာဖုန်းနဲ့ပြန်ရေးပြီးအဲ့တော့ဒီထားဆိုတဲ့အမြင့်တနေရာနဲ့လူနှစ်ယောက်ကျွန်တော်တို့တွေ့ဖို့မလွယ်ဘူးဒါပေမဲ့ဘာလို့တွေ့ကြလဲတစ်စစ်ချင်းဖြစ်သွားလို့နောက်နံပါတ်2ကီတာဝါဒနာပါတော့ကီတာနဲ့နေတာပါအဲအကြောင်းစန္ဒယဥလတ်တို့ကပြန်ပြီးတော့စာသားလေးတွေကိုတချင်းတိတိချင်းတွေပြန်ပြီးတော့တီကုန်းတော့နော်တီကုန်းပြီးတော့တန်းစင်ထက်လိုက်တာကိုခေမောင်တို့ရဆူလိုက်တာအရင်အောင်မြင်ပါမောင်ကတော့အစတည်းကကျွန်တော်တည်ရင်တယောက်ရှိရတာအရင်ခင်တာကိုစိုးမြင့်ဆိုတာဟိုဘူးဟိုတည်းမှာအဲမိမျိုးမှာမျိုးတော်ဝင်လို့တော့အိမ်မောင်ချင်းတော့တော့ตั๋วได้ซายนี่มา request slip ไอ้เหี้ยมองอ่ะนำเบอร์จี้นี่ป่ะจนเราได้ยังใจว่ะใจว่าพี่รอยางออนนี่ตั้งเนี่ยย้ายได้เฉยว่ะเล็ดตัดแม่ญามาตรุษาตรุษมีโทรไปซิงก้าถัดตัวอ่ะบาลุถัดตัวอ่ะเลยบาเลยสอปอกควဲพี่รอนอกซ้องจ๋ากอมาลีอ่ะฉิดต่อช็อตพี่รอมองเนี่ยเนี่ยเปลี่ยนละแก่บาสอไอ้ชูมองตะเชียวจ๋าต้องไล่ตะเอ้อน่ะรอยังออนเนี่ยว่ะปวยไดมามองตะเชียวเนี่ยได้มามองขึ้นผิดตัวแล้วป่ะเนาะနောက်ကျွန်တော် production manager နဲ့လုပ်ခဲ့တဲ့တချံမိုးရတဲ့ချင်းနေပေါ့အဲ့ဒါတော့တကယ်ကိုမန္တလေးကမြို့မကြီးရဲ့ညာလေးရုံးဖြစ်တဲ့မြို့မဥပေါ်လို့တပိုင်ရှင်ကတော့ကိုစောင်းမြင့်တော့ပါနောက်ဧဇလီကိုမောင်မောင်တို့ဆက်ခဲ့တဲ့ချင်းတွေကတချံမိုးမှာဘလို့မှဆံမြို့မကြီးတချင်းအဓိကပြောရတော့ဆံမြို့မကြီးချင်းမြို့မဥလီပေါ်တချင်းအဲဧဇလီမောင်မောင်တချင်းနောက်ဒါကိုတိခတ်သွားတဲ့မြို့ပြန်ရှင်ရတော့ကဲမီဇော်နီတို့ဟာပစံကုဇော်နီတို့နဲ့ဟိုအစ်စလီမမောင်တော့ဆရာမျိုးမကြီးကတော့ sorry ပါနော်ကျွန်တော်တို့ကိုလန်သားရှာကြပြီလေ now ကျွန်တော်တို့ကုဇော်နီရဲ့ကာတန်တာကြီးပေါ့အမောင်ရန်ကြီးစိုးရဲ့ညဝယ်ဆိုတာအဲ့ဒီချင်းလေအဲ့ဒီချင်းဟာဆရာဝိဖေသမီးမိမိဝင်းဖေနဲ့နော်အဲ့ဒီချင်းကိုအာတန်တာကြီးရဲ့ climax အမြင့်ဆုံးပေါ့နော်အဲ့ဘုရားမှာကျွန်တော်တို့ညမှာဒီညကူတော့ဒါတော့ဒီတချင်းနေနဲ့ပတ်သက်ဖို့အခုပညာဝင်းမောင်တချင်းဆိုရင်လည်းပညာဝင်းမောင်ရဲ့အကြောင်းအားလုံးကိုကျွန်တော်မြင်မောင်ပြောပြတယ်မြင်မောင်ရှင်းရအောင်ချမ်းချမ်းဆိုတာပေါ့ဒါလည်းဒီလေးရှုစားပါဟုတ်ကဲ့နောက်ပေါ်တော့ဦးရိုက်ခဲ့တယ်ဦးမောင်ရိုက်ခဲ့တယ်လျှို့ဝှက်တော့နှင်းဆိုတဲ့ဇာတ်ကားရှိရပေါ့နော်အဲ့ဇာတ်ကားမှာကျွန်တော်ကြည့်ရတယ်ဟိုမင်းသားမင်းသမီးတွေရောအကုန်လုံးရေခဲတောင်ထဲမှာတကယ်ကိုတော့ရိုက်ခဲ့ကြရတယ်အဲ့ရနဲ့ပတ်သက်ပြီးတော့ဦးအနေနဲ့အမှတ်တရဖြစ်စရာလေးတွေအခက်အခဲလေးတွေကိုလည်းပြိတ္တကိုမျှော်ဝေပေးပါလားလို့လျှို့ဝှက်တော့နှင်းအကြောင်းပြောရရင်တော့အများကြီးပေါ့နော်အဲ့ထဲမှာလုံးဝရုပ်ရှင်ရိုက်တဲ့ဘဝမှာလုံးဝမေ့လို့မင်းရတဲ့အဖြစ်အပျက်တစ်ခုကိုပြောပြချင်တယ်ကျွန်တော်တလားတိတိဂျိုသွားပြီးတော့ကျန်ရည်လာမှာတရားရည်သွားပြီးတော့ကျွန်တော်ဒရဂီသူကပူရာဝတိလင်းနေဆက်ဆက်စီရတယ်။နော်ပူရာကတော့ထက်ဆန်ကောင်လမ်းလျှောက်ပြီးအမှညာအေးရတယ်။အဲ့နဲ့ရေခဲတော်ခီးကိုဆက်ပြီးတော့လှမ်းလမ်းမှာ၃ညတိတိယရွာရှိတယ်။ကျန်တဲ့၄ညရွာမရှိဘူး။ချောင်းနေတပင်းနေတရိဆန်နေမျော့နေကျွတ်တေအိတ်ချားမှာနေရတာ။အဲ့တော့အဲ့ဒီခီးစဉ်ကြီးမှာကျွန်တော်တို့ကတလားတည်းသွားပြီးတော့ဒီခုအရင်တော့သွားရဲ့လမ်းနေရာရှိတယ်ဆိုတော့ကျွန်တော်ကလူမရှိတဲ့လေးရစာတဲ့တရား၅ဆင်းဆောက်ခဲ့တယ်။ချောင်းကိုဖြတ်ဆောက်တာ။ဒါပေမဲ့ကျွန်တော်ရဲ့ကန့်ချက်မှာပေါ့လူကအထိုင်းပဲနေရကျွန်တော်ရုပ်ရှင်ဖွဲရ50 250တက်တာ။၃ရက်ခီးနှင်ခဲ့ပြီလူမရှိတဲ့လေးရမြောက်ခီးကိုစပြီ။နောက်ပြန်လှည့်လို့မရတော့တဝဲရောက်တယ်။အဲ့ညမှာမိုးကတီးထန်စွာရောက်တယ်။တိမ်မေးကြီးတော့တိုက်ဆိုင်တာပြောရမယ်တချင်းဆိုရင်မိုးရွာတယ်လို့ပြောချာအဲ့ညဥပိုင်းမှာတော်ညတချင်းဆိုကြပြောလို့လည်းမရရေခဲတော့ညရအောင်ဆိုပြီးပြောပြန်လည်းပြန်မလာမိုးရတဲ့အိမ်မရရင်မနေ့မိုးနေ့တော့ဖြတ်တော့ချောင်းနေရေစီးကအရန်တန်တယ်အဲ့မှာကျွန်တော်တို့ကတရားကိုဖြတ်တော့ကျွန်တော်တို့လူ20လောက်ပဲခြံတော့တယ်230ဟိုပဲရောက်သွားတဲ့အချိန်မှာတရားချိုးသွားလူကဘယ်ဒီဘက်ကွဲသွားရေစီးကဘလို့မှဖြတ်လို့မရအောင်ဖြတ်ရတဲ့အန္တရာယ်ရှိအဲ့တော့ကျွန်တော်တို့ဆုံးဖြတ်လိုက်တယ်သူတို့နောက်နှစ်ရက်စာကြီးမှာပြန်ဆောက်တရားကိုကျွန်တော်တို့ပြန်ဆောက်မယ်ရည်စည်းကြပါတဲ့အချိန်မှာဆောက်လို့ဆိုသူတို့လည်းကျွန်တော်တို့ရဲ့ရိတ်ခါတွေပါအကုန်လုံးကပါသွားတယ်ရန်နေရာတွေရောကင်မရာတွေဒါပေမဲ့ကျွန်တော်နောက်ဆုံးကပြေးလိုက်တာအားလုံးကြောက်ဆိုတော့အဓိကဒီရာကိုလစ်လုပ်နေတဲ့
writer ထုတ်လို့သူကဒီဘက်မှာခြံခဲ့တယ်။နောက် carrying အဖွဲ့ခြံခဲ့တယ်။ခြံတာအကုန်လုံးပဲပါသွားတာမြန်မာမင်းသမီးသူစမ်းမှုကင်မရာမဲ့အကုန်ပေါ့နော်လုံကြီး။အဲ့တော့နေ့ရက်တိတိဆောင်းပါရေးစစ်ချ။အဲ့မှာရေဝန်တရားကိုကားကိုကျိုးနဲ့ချီပြီးဖြတ်ပြီးဟိုဘက်ကောင်ရောက်မှာကျိုးဟိုဘက်အပေါ်နဲ့အောက်နဲ့အပေါ်ကတိမ့်တဲ့ပင်ကိုချိတ်ပြီးတော့ကျွန်တော်တို့ကျိုးချိတ်ပြီးကူးပါကျွန်တော်လူ20လုံးကိုပဲကန်းကိုကူးပြီးတော့ငါတို့တော့နေရစာခီးထွင်တော့မယ်လို့ချိန်မှာကျွန်တော်ရင်ဆိုးသွားတယ်။အဲဆိုကျွန်တော်ရှေ့ကလမ်းခါဝေးမြေရတဲ့တောင်တန်းနေကြတက်ပစ်တာလုပ်တာ။လူ200လုံးပြန်လာတာ။စိတ်သက်နည်းနည်းကြာပါတယ်။ဒီဥချုပ်တဲ့လူမှပါလာဖြစ်တယ်ရိတ်ခါမလောက်မှစိုးရင်တယ်။ဘုရားမှာရိတ်ခါမရှိရင်တက်ရတယ်ရှိတယ်လေ။ဂျာသူရအရင်ပြင်းတာ။ဒီနေရာကိုတတ်မှတ်ထားတဲ့နေရာကိုရောက်အောင်သွားတယ်အဲ့မှာတမင်းစားတယ်။တတ်မှတ်တဲ့နေရာကိုရောက်အောင်သွားအိတ်ရတယ်။နှုတ်စက်လမ်းမှာအိတ်လုံးနေရာကိုစားလုံးတယ်။ကျွန်တော်ဘာမှမတတ်နိုင်ဘူးကျွန်တော်ဂျိုးဖုန်းနဲ့ရန်ကုန်အခုကြီးလမ်းတောင်းတယ်ကျွန်တော်မိတ်ဆွေပေါ့နော်သူကရင်တော့ဒီနေချင်းသားတိုင်းတော့ပူတာကိုပြူပါပြူရင်တော့နောက်ထပ်လူအစိတ်ကရိတ်ကအပြင်းနဲ့လွတ်လိုက်တာအဲဒီကရမှကျွန်တော်တော့ဆက်ထွက်တာဒါတကယ်ကိုခံစားခဲ့ရတော့အဲဒီမှာတိုက်ရိုက်ဆိုင်တစ်ချက်ပဲခြံတယ်ရေခဲတော်ကြီးကိုခက်ခဲရောက်သွားပြီးဒူရီယာမျောရီကျွတ်တင်နဲ့ဟိုခေါက်ဆွဲကိုရင်းနေတဲ့ထဲတော်ကြီးဟောင်းဝါတဲ့ထဲပွားတဲ့ချိန်မှာစားတယ်တပည့်အောင်မမွေးရတယ်မတိုက်ရစားအဲ့လိုနဲ့ရောက်ပြီးတော့ရေခဲတော်ကြီးကိုတက်တော့မယ်ဆိုတဲ့ချိန်မှာစပြီးရေခဲတော်အောက်ချိန်မှာစပြီးစောင့်ဝင်ကောင်းရိုက်တဲ့ချိန်မှာကင်မရာကတကက်ကိုတငံကြားယူလာတဲ့ PL ကင်မရာကြီးကမနေတော့ကျွန်တော်ရေးတယ်ချိန်ပြန်သွားတယ်ကျွန်တော်အဲ့မှာဖျောင်းနိုင်နေကျွန်တော်ဖျားစာရွတ်တယ်အဲ့နေရာလဲကျွန်တော်တစ္ဆာဆိုတယ်ตัวเนี่ยปิสิอุษาบ่เนาะอกลงจนบัวมาโหลุกขึ้นได้กุตุก้าวมือเอาทิศาสู่เลยนอกจนยั่วมาหายเลยยั่วตะตะนายจ่อจาได้เฉยมาจนไอ้แคมราแบตเตอรี่มีเนี่ยไปดาอปูไปดาบ่โหดีมีบัวมีเนี่ยไปรู้ไม่เอาเลยทําแคมรานี่อ่ะเปลี่ยนเลยล่ะไอ้มาเนี่ยแคมราวางตาดิแคมราไม่ได้จนเราเนี่ยยืมมาจะอารมณ์ตั๋วอยู่นอกลูอุบเลยစမတဲသွားပြီ။အဲ့ဒါရဲ့အထွဋ်ထိပ်ညာအကယ်ဒမီရလို့ဒီစုတိတ်ရတဲ့အချိန်မှာဒါတွေကကျွန်တော်ကမြင်အောင်လာပေါ့။နောက်ပြီးဒီဖလင်နေအားလုံးကရိုက်တာရလိုက်တယ်။အခုလိုမျိုးတော့ check လုပ်နေရတယ်။ကောင်းလားမလား။ဒီဖလင်နေက exposure မှန်လား lighting မှန်လား aperture မှန်လား cropping မှန်လား focus မှန်လားဆိုတာတွေကလုံးဝမသိနေဘူး။ကျွန်တော်ကဒါကိုမြန်မာပြည်မှာတော့မကူတော့ဘူး။ဆိုဘယ်တော့မှရှေ့အမေရိကန်ကုမ္ပဏီတဲ့စနီကာလာမှာပတ်ကူတယ်ကိုပြရှင်တထိတ်နဲ့စောင့်အားလုံးโอเคပေ300ကျော်မှာပေ200ပဲပြတ်တယ်ကားတကားကကျွန်တော်ရန်ကုန်မှာကူရင်ပေ3-4500ပြတ်တယ်အင်ဒီယာပြတ်တဲ့အရုပ်တွေကြီးလိုက်တော့လေဟိုတိတ်အေးမကြီးတဲ့နေရာဖြစ်တယ်အင်တာကူလို့ရတဲ့နေရာချင်းတော့စိတ်ချပါတော့မှာကျွန်တော် positive copy ကိုယူပြီးရန်ကုန်မှာလှုပ်လှုပ်တာဂျန်တဲ့ဟာတွေအားလုံးကတော့နိုင်ငံညာမှာလှုပ်တာအဲ့ဒါအကယ်ဒမီညမှာလုံးဝခံစားရအဲ့တော့ဟိုဘလော့ခ်အေးမဲမက်ဒလိုဖလက်ရှ်မက်မက်ဒလိုပေါ့ပါမနမီနေအောင်တော့ဘူးဘူးပေါ့နော်အခုဥမာရေရုပ်ရှင်ဇာတ်ကားတွေရဆိုအကုန်လုံးကနာမည်လေးတွေရှစ်ရှစ်လေးတွေစမ်းစမ်းလေးတွေပေါ့နော်အဲ့ဒီနာမည်တွေကတော့ဥမာဘလို့ရွေးချယ်ခဲ့လဲဘလို့ idea လေးတွေ ਨੇ အဓိကတော့စံညိုးရေးတဲ့လူစာရေးဆရာဝိတုပိုင်ရှင်တွေ ਨੇ ပတ်သက်တော့ဒါမဲ့တချို့တွေကကျွန်တော်တို့ရိုက်ဖို့အတွက်ဇလန်းအစ်စ်တဲ့ရေးတဲ့နေရာမျိုးတွေတော့ကျွန်တော်တို့ကတိုင်ပင်ကြတော့ဥပမာကျွန်တော်အရန်ချိုက်ခဲ့တဲ့ကားပေါ့မဟာသမုတ်တရား၌ပင်အနတ္တကက်ဆက်ရှိတယ်ဒါကျွန်တော်ပေါ့ပထမဆုံးရိုက်တဲ့ဗီဒီယိုကားပဲဟိုကျွန်တော်အင်တာနက်မှာကျွန်တော်ရဲ့စကားအလုံး link တင်လိုက်ပြီးနှစ်ပတ်လောက်ရှိပြီနော်အဲ့ဘလောက်ကျဲဝင်းနဲ့ ocean ပင်နဲ့သမုတ်တရားဆိုပေမဲ့သူအနတ္တထားတဲ့ကက်ဆက်ရှိတယ်ဆိုတော့တိုင်ပြည်သည်ဘလိုပဲဖြစ်ဖြစ်အရန် freedom လို့လို့မရအောင်တိုက်တာတစ်ခုလေးတော့ limit လို့အောင်ပေါ့နော်ဒါမဲ့ကျေကျေတလောက်ကျေပါစေဆိုရဲမိနေပေါ့တပည့်သမားရှိထားတာရှင်းပါတယ်အမြင်နဲ့အနေပေါ့ဟာလာနောက်ကောင်းကင်ရံနဲ့ဟာလာပန်းများပွေမြေပေါ်နေပန်းများလင်းလဲကြသည်ဆိုရလေလူတွေကဘဝမှာကျွန်တော်တိုင်းနေတာတည့်ရတိုင်းပဲစိတ်ဆင်းရဲမှုတွေပင်ပန်းမှုတွေရုန်းကန်မှုတွေအလားမိပြတ်တာတွေလမ်းကိစ္စတွေပိုင်းရှိခဲ့ဘူးလေ okay. ရှိနေစဲလည်းဖြစ်နေအဲ့ချိန်မှာသူတို့ရဲ့အိမ်မက်တွေရှိတယ်ဟလားတာယာလှပတဲ့ရှုခင်းနေမြင်ခြင်းနဲ့တာယာလှပတဲ့အာယုံတွေခံစားခြင်းနဲ့အဲ့တော့ဒုတိုင်းနေကြီးလည်းဟို
ကောင်းမြန်မှာလာပါပါစေအမိရှင်မောင်လည်းလာပါစေဒီတဘောမှာတောက်ကျိုးတွေပေါ့လေပြောရင်တော့အများကြီးပေါ့နာမည်ရောသူကတော့အဲဥမာမှာရုပ်ရှင်စကားတွေအများကြီးမှရိုက်ခဲ့တဲ့ကားတွေတရားမှာဘာဖြစ်လို့ဒီပန်းချာဝင်းမောင်ကိုဒီအမေရိကန်မှာပြကိုရွေးချယ်ခဲ့တာလဲပြီးတော့ဘလို့ရည်ရွယ်ချက်နဲ့အိတ်ကားလေးရိုက်ဖြစ်ခဲ့တာအဓိကတော့လေဟိုကျွန်တော်ဒီမှာလှုပ်ဝက်တော်နှင်းကိုအဲ့လီမှာပြခဲ့ဘူးလေတော်တော်ကြာပါပြီလွန်ခဲ့7နှစ်လောက်ကဆိုတော့ပန်းချာဝင်းမောင်ကြီးတကယ်တမ်းပြောရရင်ဒီပီကျင်းရဲ့ဒီဝါဒင်းဆိုတဲ့တကယ်ရုပ်ရှင်ပွဲတော်ကြီးပေါ့နော်ကျွန်တော်ကျန်တော့တက်လို့ရှိမှာတော့ hard test ပြခဲ့တယ်ရုပ်ရှင်ဝင်နောက်တစ်ခါအခုတော့နောက်ဆုံးကျင်းပခဲ့တဲ့လန်ချိုရုပ်ရှင်ပွဲတော်ယူပေါ့အဲဒီရွှေချက်ဖတ်ရုပ်ရှင်တော်ပြတာဒါကမြောက်ကိုရီးယားပျုံယမ်းမှာလည်းရက်20သွားပြီအထက်ဆက်ပြနောက်ဝါဟင်းမှာလည်းပြဝါဟင်းဆိုတိုင်းမှာအခု United Television နဲ့စာရန်ထုတ်ပြီး United TV ကနှစ်တော့လုပ်နေတယ်နောက်ထိုင်းမြို့လယ်ကောင်မှာယုံတင်မှုအတွက်ကနနာကွန်မြူနီနဲ့ကျွန်တော်တို့စာချုပ်ချုပ်ဖို့ဆက်ရှင်းနေချိန်ထားတာပေါ့ဆိုတော့ဒီကားဒီအမေရိကန်မှာရှိတဲ့ကျွန်တော်သွားတဲ့ခီးစဉ်မှာကျွန်တော်ရဲ့ပရိသတ်တွေရှိတယ်ငွေတွေရဲ့ကွဲခဲ့တဲ့တကယ်ချင်းတွေရှိတယ်အခုဒီဘက်ရှင်ကိုထွန်းလာလို့လို့ပေါ့နော်နောက်ကျွန်တော်တို့ငွေတွေကဘလော့ဘာမှာဖတ်ရတယ်အောင်ခိုင်တို့ပေါ့အခုပြန်တွေ့တာအင်ဂျင်နီယာတွေဆရာဝန်တွေတတ်ပညာရှင်တွေဟလာအကြောင်းနေပက်တွေစိန်မောတကယ်ချင်းတွေအခုပြန်တွေ့ကြနောက်ကျွန်တော်ရဲ့ Facebook တွေရော website တွေရော fan တွေလည်းအများကြီးပဲဆိုတော့သူတို့ဒီဆိုင်ဆံမှာခင်ခင်ထူးရေးတဲ့ဒီဘာကြောင့်ဝိမောကိုအရင်ခြိုက်တယ်မန်နေဂျာတက်သူကိုခြေခံထားတယ်1956ကဒီဆော့ဖ်ဝဝင်ကြောင်းပါတယ်ဒီကျွန်တော်တို့ regional ဟိုတက်ခဲ့ချတဲ့ចောင်းသားတွေပေါ့နော်1980ခုနှစ်ပါတယ်ဒီဘက်2014 up to date ပါအဓိကမြန်မာနိုင်ငံကဒီ tourist attraction တွေနဲ့ဒီရင်ကျေးမှုတွေ delay တွေဘေးရတွေပထိုးတွေ beach တွေတောင်တန်းတွေအင်းလေးတို့ကျေပြန်းနဲ့ရေပြင်းနေရေခဲတော်တွေရှိတယ်ဆိုတော့သိစေချင်တယ်အဲ့တော့ဒီအမေရိကန်မှာရှိတဲ့မြန်မာတွေလည်းသူတို့တစ်ဆင့်ပေါ့နော်တခြားသူတို့ပတ်သက်တဲ့ဒီဘားတွေလည်းသိစေချင်တယ်ဒါလည်းပါနောက်တစ်ခုကတော့ယူသားသာပြောရင်ကျွန်တော်ဘဝမှာအပျော်ဆုံးတဲ့ချစ်ပြန်တဲ့ဆုံးကတက်လို့ချောင်းတော့ပေါ့အရန်ဖြူစင်နဲ့ပွင့်လင်းနဲ့ယူသားတယ်မကောက်ချစ်ဘူးဟုတ်လားမန္တရားကိုရဆိုင်ရဲတဲ့ရှိအေးတူပုံနဲ့နေခဲ့ဒီတက္ကသိုလ်ကချစ်ခဲ့ကြတဲ့သမီးစားချစ်တကယ်ချင်းချစ်တယ်ကနောက်နေ့နေ့20ကြာတဲ့အခါမှာပြန်တွေ့တဲ့အခါမနည်းရလို့ပဲရှင်သန်နေရပဲသစ္စာတရားကြီးရှိနေစေပဲဟိုကျွန်တော်တို့ဒီမှာကျွန်တော်တကယ်ရင်းနဲ့တွေ့တဲ့အခါမှာအရင်တိုင်းပဲလေဒါကိုကျွန်တော်ပြကြတော့ပေါ်တော့ဥမာနိုင်ငံတကာရုပ်ရှင်ပွဲတော်တွေကိုသွားခဲ့တယ်ပေါ့နော်အဲ့ဒါနဲ့အခြေခံပြီးတော့အခုမြမရုပ်ရှင်ကကဘာဝင်ရောက်နိုင်မှုအတွက်ဘာရီလိုအပ်ချက်ရှိလဲဘယ်လိုမျိုးထိုးဖောက်နိုင်မလဲလို့ဥမာအမြင်လေးပြောပြပါလားအဓိကတော့1962ကစပြီးတော့မြမရုပ်ရှင်လောကကြီးကထရန်ဆိုးမှုမောင်ကြားခဲ့တော့နော်မုတ်တဲ့မုံတိုင်းအောက်ကိုရောက်ရှိခဲ့တာပေါ့ဘာဆိုတော့အရင်တော့အိန္ဒိယကဒရိုက်တာတွေကမြမရုပ်ရှင်ကဒီရုပ်ရှင်ဖတ်ခရင်ဖြစ်တဲ့ဦးညီပူတို့ဦးတင်မောင်တို့ရဲ့ရုပ်ရှင်ရိုက်ထားတဲ့လာလေးရတယ်သူတို့တက်ဆင်ထားတဲ့ဂျာမနီရကူစီဆက်တွေကိုကြည့်ရတယ်မန်လေးရုပ်ရှင်ကိုသွားလေ့လာတယ်အဲ့ချိန်မှာကိုရီးယားတို့ထိုင်းတို့ဆိုတာပေါ်မပေါ်သေးဘူးဟုတ်လားရှစ်တော်အရှာမှာတော့ဖြစ်ဆုံးပေါ့ဗြိတိရှ်ဘာမာရုပ်ရှင် channel ညမာရုပ်ရှင် channel A1 ရုပ်ရှင် channel ဆိုလဲအေက450ရှိတယ်ကင်မရာကဘာကျော်ကင်မရာရှိတယ်ကဘာကျော်ကူစေးဆက်တွေရှိတယ်ကဘာကျော်စတူဒီယိုတွေရှိတယ်ကဘာအစစ်မြေပေါ့နော်နောက်ကုမ္ပဏီကတီးတက်စာချုပ်ချုပ်ပြီးတော့လူတွေရွေးထားပြီးကုမ္ပဏီအတွက်လက်ခံစာပြစ်ထားတယ်မင်းသားမင်းသမီးတယောက်ဆောင်နေရှိဒါလည်းအလုံးဖြတ်သိမ်းလိုက်တကယ်နာမည်ကြီးရုပ်ရှင်ရုံတွေအားလုံးကိုလည်းပြည်သူကသိမ်းလိုက်ပြီးတော့ဒါတွေနဲ့ပတ်သက်လို့ဖလင်တွေသွင်းတာတွေပါရုံနဲ့သိမ်းမချီတော့တခြားကိစ္စကိုသွားတယ်အဲ့တော့ဒီကုမ္ပဏီကြီးရအားလုံးလုပ်ငန်းရပ်သွားတယ်။ရှောက်အဲရုပ်ရှင်သမားတွေကတမန်တော်အကြောင်းကိုကိုဒီကောနဲ့ဆက်ပြီးတော့ပြူရတယ်။ရိုက်ချင်ဟိုတယ်တွေသွားငှားရတယ်အိမ်ငှားရတယ်ဒီလိုတောတော်တောင်းတန်းတွေထွက်ရရတယ်။နောက်ရုပ်ရှင်ဥမာ tax တွေကိစ္စတွေပါကြီးဖြစ်လာတယ်။ဖြစ်လာပြီးတော့အဲဒီပြီးတဲ့ခါမှာရုပ်ရှင်စီယုံစထောင်းတယ်။ကျွန်တော်အဖွဲ့ဝင်နံပါတ်4အနေနဲ့ထောင်းခဲ့တာ။အော်ဥက္ကရာဥခင်စောပေါ့။ကျွန်တော်ကတော့အဲတွဲဘက်တွင်းမှုပေါ့။အဲ့ချိန်မှာကျွန်တော် tax ကိုစပြီးတော့ရှောက်ခိုင်းတော့ဖလင်းနေမသွင်းလို့
လူရှင်သမားတွေငတ်ပြတ်လို့လမ်းပေါ်မှာလူမြန်ရှင်တွေအားလုံး88ရေခင်းမှာစရောက်လာတယ်။လူမြန်ရှင်သမားတွေလမ်းပေါ်ရောက်တဲ့ချိန်မှာလူတွေအားလုံးကလည်းဟိုဒိုင်းမိုက်ဖောက်ခွဲလိုပဲချက်ချင်းပုံများသွား။အဲ့ဖလင်းနဲ့သွင်းဖို့စဒါအဲ့ဆင်းလောက်ပဲရှိသေးတယ်။ဟောလိဝုဒ်ဆိုတာလို့ကောင်းနေပုံမှာအဲ့ဒီအရင်တော့တဖြည်းဖြည်းနဲ့အခုတက်လာတဲ့အခါမှာနောက်ဆုံးပိတ်အချိန်တွေကိုပြောရရင်ပေါ့နော်။ဇန်နဝါရီကကျွန်တော်ရှင်းဝင်ပြောတော့ဖလင်းနဲ့ရိုက်တဲ့ခေတ်ကအားလုံးကိုဆုံးသွားပြီဒီအရှာမှာဒီလိုမျိုး HD Full HD ကင်မရာနဲ့ရိုက်တယ်ကွန်ပျူတာမှာ edit လုပ်တယ်ကွန်ပျူတာနဲ့အသံစနစ် sound effect အားလုံးလုပ်ချတယ်ဟိုဘန်ကောက်မှာကျွန်တော်အမေရိကန်ကုမ္ပဏီလို့ဆိုတော့ line တစ်ရာ50ကျော်တယ်အဲ sound system နဲ့လေဒါတော်တော်နေပါဘူးလို့နဲ့ဆိုင်အဲ့တော့ဒီလိုမျိုး artist တွေပြရတဲ့ဟာတွေလုပ်လာတဲ့ချိန်မှာမြန်မာပြည်ရုပ်ရှင်တွေက ready ပဲဖြစ် projector နဲ့ပြရတာဖြစ်အဲ့တော့ artist တွေပြရတဲ့ရုံ6လုံးတော့ဖြစ်နေအောင်အဲ့ဒီရုပ်ရှင်ကို flash ပြရတဲ့ရုံမှာပြန်ပြီးပြုပြင်ပြီးတော့လုပ်နေကြမှာတကယ်ဖြစ်တဲ့နာတနေငံလုံးမှာရုံတွေအားလုံးအစ်စ်ပြန်ဆောင်ရုံဒီဘယ်လိုမျိုးဖြစ်လဲဆိုတော့ sound ရှိမယ် shopping center ရှိမယ်စားသောက်ဆိုင်ရှိမယ်ရုံကလည်း theater တွေအများကြီးပဲရှိမယ်ဒီချိန်မှာဒီကားပြမယ်ဒီချိန်မှာပြမယ်ဒီချိန်မှာပြအဲ့လို digital နဲ့ပြရတဲ့ယူနေတနေငံလုံးမှာရှိအောင်အခုထိ6ယူပဲရှိသေးတယ်။ဒါရာနေချင်ရှိဖို့လို။နောက်လိုအပ်ရင် e cinema ဆိုတာ satellite အရပြလိုက်ရင်တစ်ချိန်နဲ့တစ်ပြိုင်နဲ့အားလုံးပြလိုက်။ဒီတနေ့ဆောင်ရဒုက္ခလည်းတွင်သွားမယ်။ပတ်စံလည်း war ကလေးချက်ချင်းပြရအောင်။ကျွန်တော်တို့တနေ့လုံးလုံးစီပင်မစားဆောင်နေကိစ္စလည်းပြောသွားမယ်ဒီလူပညာတွေအကြာကြီးနေမှာပြရအတွက်တိုးသွားမှာပေါ့နော်။ဟောသွားပါလေ။ဒါလေးရောက်ဖို့အများကြီးလိုသေးတယ်အရန်စိတ်ပူတယ်ဒါပေမဲ့အဲ့ဒီလမ်းကြောင်းတော့စသွားနေတယ်ဒါမှကျွန်တော်တိုက်ပြပါဘာလို့နေလဲပညာရေးကျမ်းမာရေးစီးပွားရေးဒမ်နေဒါလေးဦးစားပေးနေဒီဘက်ကိုဘယ်တော့မှရောက်လည်းမသိဘူးဆိုတော့ကျွန်တော်ကတော့နောက်ထပ်15နှစ်10နှစ်လောက်တော့ကွာနေဦးမှာပဲလို့ထင်တယ်ဒီစကားပြောရတဲ့အတွက်ဘာနဲ့ပါဒါပေမဲ့လူငယ်တွေပေါ့ generation ပေါ့နော် generation တွေတွေ့နေရတယ်ဆိုနေညမှာလေးလာတယ်ဘာသာမှာလည်းဟိုကြည့်ပြီးလေးလာတယ်လေကျွန်တော်တို့ကလေးလာတာဖလင်းကိုရုပ်ရှင်ကိုတွားပြီးတော့ဖလင်းကိုရေးကြည့်ရမျက်နှာ close up ကိုဒီလိုပြတယ်အခြေကိုဘယ်နှကွက်ပြတယ်ပြီးရင် trolling ပြတယ်ဘာပြတော့ဒါပြီးဒါပြတယ်သူတို့ကတော့မဟုတ်တော့အခုကွန်ပျူတာထဲမှာရက်လိုက်ဩဒါပြီးရင်ဒါပြတယ်ဒါပြီးဒါပြပြီးရင်ဇာတ်ကားလည်းဟိုထိတ်ကအရုပ်ကိုဒီလိုပို့လိုက်လို့ရကွန်ပျူတာထဲမှာကျွန်တော်တို့ကအဲ့လိုပုံပြတယ်ပြန်ပြောပြန်ပွား။နော်အတန်အောင်ပြန်ပြီးပြန်သွင်းရတယ်။ဒီမှာမဟုတ်ဥပမာရှင်နေကောင်းလားဆိုတဲ့အခါမှာနေကောင်းလားဆိုတဲ့စကားလုံးကိုကြိုက်တယ်ဆိုရင်ဒီနောက်ဒီစီးနမ50ကနေကောင်းလားအတန်မကောင်းရင်တစ်ကနေကောင်းလားတောင်ယူလာပြီးဖောက်ထည့်လို့ရတယ်။သဘောကလေကွန်ပျူတာခက်ဖြစ်သွားတယ်။အဲ့တော့ကွန်ပျူတာနဲ့နေပညာ50ရာခိုင်နှုန်းလောက်ဝင်လာပြီ။ creative က50ရာခိုင်နှုန်းဖြစ်လာ။အရင်တော့ creative နဲ့နေပညာဆိုရင် 2080 လောက်ရှိတော့ကွာ50လောက်ရှိတော့ကျွန်တော်ထင်လေဒါတစ်ပေါ့နှမနှစ်ကတော့ investment ပေါ့တိုင်းပြည်ဒီအိန္ဒိယလိုလောအိန္ဒိယအစိုးရဒီအိန္ဒိယကနေလက်ထက်မှာကဘာကျော်စက်တွေအလုံးဝယ်လိုက်တယ်ဆိုတော့ကင်မရာတွေဝယ်တယ်စက်တွေဝယ်တယ်ပညာရှင်တွေကခုန်ခေါ်တယ်ခုန်တင်ပေးတယ်အဲ့ဒီစက်တွေနဲ့အစိမ့်မင်းကိုဆိုတာရှုံးကမှာရိုက်ရိုက်ပြီးတော့သူ့ရဲ့ international distribution ကိုထောင်လိုက်တယ်ထားလို့အဲ့ဒီစီစဉ်တာတော့လုံးဝရှိရထန့်ချီရေကိုသွားပြီးဒါနမူနာလေးပါကြောညာလေးပါချစ်ပါဒါတော့လက်ခံပေးလိုက်တာဒါတော့နမကြတာနည်းနည်းပြီးတော့အိန္ဒိယကရောက်အောင်နေသွားတယ်ဂျပန်လိုပါဆိုအိန္ဒိယကိုယ့်လက်ကိုယ်ချင်းနဲ့ဖြစ်သွားပြီးအစိုးရဖယ်ပေးလိုက်တယ်နောက်တိုင်းပြည်ငွေကိုအရှက်ရှာပြီးတယ်ဥမာဟိုနေတော့လေအရမ်းနာမရှိမီတာပါချန်မီတုံးစေအရမ်းချမ်းသာတယ်ဒေါ်လာ3,500အနည်းဆုံးချမ်းသာဟာသူတို့ကိုအစိုးရရင်တော့လွတ်လိုက်လို့နေမျိုးမှာစာပွက်ပြီးတယ်ဒီတိုင်းပြည်ပက်ကင်လုပ်ပြီးခဲ့အဲ့လိုပဲဒါမျိုးကိုကိုရီးယားချူစားခဲ့ဆိုရင်ကျွန်တော်တိုင်းပြည်ပထမအိန္ဒိယနာမည်ကြီးရဲ့နောက်ဂျပန်နာမည်ကြီးရဲ့နောက်တရုတ်ကနာမည်ကြီးရဲ့ပေါင်ချီတော့ပါအခုဆိုရင်တော့ကိုရီးယားရဲ့ဝေ့ဖြစ်သွားပြီအစားတောက်ရုပ်ရှင်စီးဒါက investment နောက်အရေးကြီးဆုံးလာပြီတရုတ်ဆောင်တွေမွေးထုံးမှုပေါ့အခုကိုရီးယားဂျူမုံလာတဲ့ချိန်မှာဂျူမုံနဲ့ကျွန်တော်တွေ့ခွင့်ရတယ်တမင်းစာမွေးရတယ်ဘော့စကိုအဖရာကျွန်တော်သုံးအောင်တွေ့ခွင့်ရခဲ့တယ်အဲဒါတော့ဂျူမုံကပြောလဲဆိုတော့
ဆက်သွေးဂျူမုံစကားတွေလူပေါင်းများများစွာထောင်းနေကြည့်တဲ့အတွက်ရွေးကချောက်လာတိတိမနေ့ကိုးနိုင်ရညနေ၅နိုင်အထိထိုင်နေသွားတယ်ဒီထဲကစက်ကောင်တိုင်းနေရတဲ့စပယ်နေရောဖစ်စကယ်ရောလေ့ကျင့်ရတယ်ကျွန်မလေ့ကျင့်တယ်ပြီးအဝတ်စားနဲ့အဲစက်ဝင်တွေအဲမှာပါရလို့လေ့ကျင့်တယ်ဒီချောက်လာလို့တော့ဒီဟာတွေ့ပဲလေ့ကျင့်တယ်တဖြည်းဖြည်းလေ့ကျင့်ပြီးနှလားတော်နေရမီးရောင်အောင်မှာကင်မရာအောင်မှာကျင
ူတို့လည်းစာချုပ်ချုပ်လိုက်တယ်။သူကတကားရင်းနဲ့တသက်လုံးထိုက်စားလို့ရပါတာဖြစ်တယ်။ဒါတွေကတယောက်ဆောင်မွေးတို့သူတို့အချိန်နဲ့အရင်ပေးတယ်။ကျွန်တော်ရှင်မှာ17နိုင်မှလာရရှိတယ်12နိုင်မှလာရရှိတယ်။ကျွန်တော်ဒရိုက်တာထဲမှာကျွန်တော်9နိုင်ရိုက်တယ်မင်းနဲ့4နိုင်ထား။တခါကျရင်ကျွန်တော်မင်းနဲ့9နိုင်ထွက်တာရှိတယ်အင်းနာချောစင်တို့နေတို့တို့တည်ပါတယ်။ဆန်းဆန်းခံနိုင်လို့လည်းတည်တယ်။ဟိုကျော်ဟင်းလို့လည်းတည်တယ်။နော်ဒါတယောက်ဆောင်technique အရန်กว่าရယ်စက်တွေဒီမှာရှိရယ်စက်တွေနဲ့ကတော့ဘယ်နည်းတမှာပြင်တယ်ဟိုအကောင်းလို့ချင်းအစိုးရနည်းနည်းခံရမယ်ပထမရှုံးမှာစက်တွေအလုံးပွေရဘယ်သူကဝင်နိုင်မလဲတတိယရယ်ဒီလိုလုပ်နေတာမဟုတ်ဘူးတခြားသူတို့မြက်တဲ့တတော်တွေစောက်လို့ရေးတွေဘာတွေလုပ်နေတာကျွန်တော်ကဘယ်သူကဝယ်ပေးမလဲဒီစက်တွေစုပြီးဝယ်တာတော့ကင်မရာတစ်လုံးမဝယ်နိုင်ဘူးဒီ Hollywood ကင်မရာမျိုးဒီလိုကုစည်းဆက်ကြီးတွေအခုလိုမျိုး mix ကုစည်းဆက်မဟုတ်တော့ဘူးအခုလိုမျိုး mixing set တွေဆိုရင်ဒေါ်လာတောင်ပေါင်းများစွာတန်တယ်ဟုတ်လားဒီ color grading set တွေဒီလို screen ကိုလွတ်လိုက်ရင်ဒီနားသေးရကမကောင်းစေအဲ့ဒီဟာပေါက်အစင်းကိုပြန်ထည့်အပေါင်းဖြတ်ဒီနားမှာ light တွေထည့်အဲ halation ကိုတတ်အဲဒါမျိုးတွေလေဒီ set တွေအားလုံးကိုနိုင်ငံတော်ကရင်မတ်တီပေးမှရမင်းနေရတယ်စတူဒီယိုလေအခုကျွန်တော်တို့မှရိုက်ဖို့နေရဟိုတယ်သွားတောင်းဟိုတယ်ရအခုတူရစ်တွေများလာဈေးတွေရန်ကြီးရင်းတော့တရကို200ပြရဘူးတရကို1000တောင်းတယ်မရိုက်နိုင်ဘူးအဲ့အိမ်လေးတွေနေမှာပတ်ရိုက်နေကြတယ်ဟိုဆိုအရင်ကဘာဝပတ်ရိုက်တယ်အဲ့လိုမျိုးကျွန်တော်ပတ်ရတယ်ဒါမျိုးတွေဖြစ်နေလေဟုတ်စတူဒီယိုရုပ်ရှင်မျိုးတော်ကြီးစတူဒီယိုအခုလာလာမြင်နေရစောင်းအောင်အဲ့ကုန်ကြဈေးတွေလည်းရင်းနှီးပေးခဲ့ရဒါတက်ကနိုနဲ့ပတ်သက်လို့ပေါ့နော်တန်ဖာနဲ့ဆက်တယ်ဥပစာကျွန်တော်အင်တာဗျူးလုပ်တဲ့အချိန်မှာဒီဆက်တယ်ဆိုရင်တော်တော်ကောင်းတယ်လေဒါဆောင်စစ်ကိုမှမလို့ပြောတာမဟုတ်လေကျွန်တော်ရန်ကုန်မှာတော့ဒီလောက်အင်တာဗျူးမလုပ်နိုင်ဘူးအတူမှာတော့ကျွန်တော်လုပ်ဘူးလေပစ်ချင်းမှာတော့တော်တော်ကောင်းဒါစပိုင်းဆရာပေါ့တန်ဖာနဲ့ဆက်ကင်မရာဒီစတူဒီယိုရဲ့ဆက်တယ်နောက်ဆုံးကတော့လူတွေရဲ့စိတ်ပေါ့လူတွေစိတ်ကသူတွေကကြော်ဖြတ်ဖို့စိတ်ရှိခဲ့တယ်သူတို့ရကြော်ဖြတ်တဲ့နဲ့စိတ်ရှိအောင်လဲစိတ်ပိုင်းဆိုင်ရာမှာအင်အားစိတ်ချမ်းသာမှုရှိအဲ့တော့ဒီပင်လယ်လဲဟိုစံပြတ်တဲ့ဝိထုလို့ပေါ့ဓာတ်တော်ကိုကြော်ပြီးပင်လယ်ကိုဖြတ်မိပင်လယ်လဲဖြတ်နိုင်ရမယ်ဓာတ်တော်ကိုလဲကြော်နိုင်ရမယ်တဲ့တဲ့သွားလို့မရရင်ပေါက်သွားမယ်မရရင်ခွဲသွားမယ်အဲ့စိတ်တွေရှိဖို့လဲဟုတ်လားဒါပါဟုတ်ကဲ့နောက်ပေါ်တော့အခုဆိုမြန်မာပြည်မှာရုပ်ရှင်ကားတကားရိုက်ပြီးသွားရင်ဟိုရုံတင်မှုအတွက်အကြ ాయి ဆောင်ရတယ်ပေါ့ခုနကဥမောင်ပြောသွားသလိုပဲဆောင်ရတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဥမောင်အနေနဲ့အမြင်လေးပြောပြပေးပါကျွန်တော်တို့ရုပ်ရှင်ရဲ့အားလုံးရဲ့50ရာခိုင်နှုန်းလောက်ကခိုးရောင်တွေဖြစ်သွားတယ်ဆေးရုံတွေဖြစ်သွားတယ်ဟုတ်လားလူငယ်တဲ့ဟိုစိုးစိုးကတော့2000နဲ့2012ကြာမှာ2017လောက်ပါเนาะအခုပျောက်တော့ဖြစ်သွားရောရှောင်းစားပြတော့တိမ်လိုက်တော့ဟိုတယ်ဖြစ်ကုန်တယ်အဲ trader စာတကယ်ကဘာကျွန်တော်တို့ရှစ်တာရှာမှာနာမည်ကြီးဆုံး premium ယုံနဲ့ club ယုံဟာလား sakura tower က risk ယုံအဲဒီယုံတွေကုန်ပျောက်သွားတယ်မန်လေးမန်လေးယုံတွေကုန်ပျောက်ပြီးစီယုံတွေ go round တွေဘာလဲ fashion shopping center တွေကုန်ဖြစ်ကုန်တယ်အဲ့ဒီတော့ယုံနေနေရောနောက်မီးရလည်းပြက်တယ်မီးရပြက်တယ်အဲ့တော့စောင့်လာတဲ့အခါမှာမီးပြက်လို့စောင့်ရတာရှိတယ်ယုံနေနေလို့စောင့်ရတာရှိတော့တနစ်ကြပါဘူးလူတယောက်မွေးထုတ်လိုက်တဲ့လူအားလုံးပေါ့လူတယောက် sorry မှာပါလူအားလုံးပေါင်းပြီးလှုပ်ထားတဲ့မြို့ပညာသည်တနစ်နေမှာရန်ကုန်မှာရောက်တယ်မန္တလေးမှာရောက်တယ်ကျွန်တော်တို့ကလည်းစောင့်လို့မရအောင်ရှေ့မှာကားရရှိအတိုးနဲ့တွေ့တယ်မကြိုက်တော့စနလာစာထုတ်ပြရတော့မခိုက်တော့ now creative ဆိုတာ
အခုရိုက်အခု live တန်သွားနေတယ်ခင်လေဘလုံးမဆာ live သွားတယ် show တွေလည်း live တန်သွားတယ်ဒီခေတ်မှာတစ်နေ့နေမှာပြရတယ်ဘာကြောင့်ဝင်ပေါ်ဆိုနည်းနည်းကြောက်တယ်နော်ဟုတ်တာဒီပြဿနာပါလဲဆိုရှုံးနေလို့ဥက္ကဋ္ဌကျွန်တော်ပြောတယ်ရုံတက်တယ်လေနေရာနှက်မှာပေါ်လာမယ်ဆက်လက်ရပြမယ်ဆိုရင်တက်ကောင်းတယ်ဆိုရင်နေ့ရက်၃ရက်ဆက်ထိုက်ပြမယ်တစ်ပတ်ပြမယ်ပြီးပါပြီရုံတင်ထွက်ရုံတင်ထွက်ရုံတင်ထွက်ဟုတ်ပြီကောဟုတ်နောက်တစ်ခုကပါနော်နောက်ဆုံးမိကုန်းကတော့ဦးပြတ်ပါမင်းတက်မောင်မောင်ကကြောင်ညာကြီးရိုက်နေတယ်ပေါ့နော်ဦးနေနဲ့ဟိုဦးရဲ့တာကိုဘလောက်အတိုင်းတာဒီပံပိုးပေးနိုင်မလဲပြီးတော့ဖခင်တယောက်ရဲ့မြစ်တာပေါ့သူဘလောက်အတိုင်းတာဒီမျောလင့်ထားလဲဆိုတာရောပြပေးပါဟုတ်အာအဖေကဒရိုက်တာပေါ့နော်အမေကရုပ်ရှင်မင်းသမီးပေါ့အမေဆိုရလဲဆိုင်ဆိုင်ထောက်အောင်မြင်ရတဲ့အကယ်ဒမီငါစုပိုင်ရှင်ပေါ့နော်ဒါဒေါ်မီတန်နုဆိုရင်အားလုံးသိကြပါအဖေနေနဲ့လည်းကိုကိုတိုင်ကဒီဒရိုက်တာစုနဲ့ကလုတ္တစုကိုငါစုယူထားတယ်ဇက်ကားရီက18စုယူထားအထီးကလေးဒီကျွန်တော်တို့ရင်မှန်းချက်ဒီအဖေအမေတဲ့မိဘတွေဆန္ဒပေါ်ပါစေချင်တော့နော်ရုပ်ရည်ချောမောင်းမှုကိုမေးစရာရထားတယ်။အုံအောင်နဲ့အရာမောင်းနဲ့လှူရှားမှုပညာရပ်ကိုဖေးစရာရထားတာ။ဒီကလေးကိုမြန်မာပြည်တွေမှာမဟုတ်ဘူးရှေးတောင်အရှာအာရှဖြစ်နိုင်ရင်ဟောလိဝုဒ်နဲ့ပဲရောက်စေချင်တာတော့ဒါမိဘတိုင်းရဲ့စံတော့။အဲ့တော့သူ့ကိုကျွန်တော်မွေးကလေးကကွန်ပျူတာတင်တယ်၊ရေကူတာတင်တယ်၊ကော်ဖီတာတင်တယ်၊ဘောလုံးကန်တာတင်တယ်။ဟိုကားမောင်းတာတင်တယ်ကိုယ်စဉ်အဲ့ဒီတွေနဲ့တင်ပြီးတယ်ဆွတင်နဲ့ခေါ်သွားတယ်။မြမပြည်မှာတော့အတိုင်းတာတစ်ခုတော့စလုံးနိုင်ဘူး။ဒါပေမဲ့ဒီလိုနဲ့တော့သွားလို့မရဘူးဆိုတာကိုယ့်ကိုသိတယ်။အဲ့တော့ရုပ်ရှင်လောကကြီးဘယ်မှာဖွင့်ပြောနေလဲ Hollywood ပေါ့။နောက် England ပေါ့ဟလား။နောက် Korea ပေါ့ India ပေါ့ China ပေါ့ဆိုတော့ကျွန်တော်ကဒီကို LA ကိုတက်ခဲ့ထားနေတယ်လာပြီးဒရိုက်တင်းနဲ့ပတ်သက်လို့သေဆောင်နဲ့ပတ်သက်လို့အဲဒီနဲ့ပတ်သက်လို့ဒီကောင်နဲ့ပတ်သက်လို့အခြေခံကြောင်းတရားတင်စေချင်တော့ဒါပေမဲ့ကြော်ညာရလိုက်တော့အောက်ဘယ်ကောင်းတော့အောင်မြင်မှုကရတယ်သူရဲ့ Facebook တွေမှာ site တွေမှာတစ်ချိန်လုံးအိမ်မှာလည်းဖုန်းကတစ်ချိန်လုံးဖြည့်ရတယ်အပိုင်းမဲ့နေရာလည်းအများကြီးပဲဆိုတော့လွတ်ဖို့ကခက်လမ်းရံကတ်စမ်းရတယ်ကောင်းဒါပေမဲ့လွှတ်ရမယ်ဆိုတာလည်းတရားပေါ်ဆုံးဖြတ်ထားပြီလွှတ်မှာပဲ advance ဖြစ်အဲ့ကျွန်တော်ကဒီနနေ့လောက်လှုပ်ပြန်လာရိုက်တနေ့လောက်လှုပ်အဲ့စိတ်ကူးလေးထားတော့နောက်ဖြစ်စေချင်တာနံပါတ်1ကဒရိုက်တာပေါ့နံပါတ်2ကတော့မင်းသားပေါ့နံပါတ်3ကတော့ကျွန်တော်လိုပဲထုတ်လို့သူတော့ဖြစ်စေချင်တာပေါ့ဆိုတော့ဒါကျွန်တော်ရဲ့ဆန္ဒပေါ့အဲ့တော့သူ့အမေရဲ့ပိုင်ဆိုင်မှုအလုံးကျွန်တော်ရဲ့ပိုင်ဆိုင်မှုအလုံးမြင့်ပညာပေါ့နော်ကြောင်တို့ပို့ပါမယ်လေအဲ့တော့ဒီကလေးဒီလောလောဆယ်ဆိုရင်အိမ်မှာရုပ်ဆယ်ရုပ်ပိုင်ထားတဲ့ကလေးဖြစ်နေမိဘတွေရှာငွေရတာဒါမြန်မာပြည်မှာတော့ဒါတယောက်တည်းရှိရပါတော့နော်အဲ့တော့ဒီကလေးရဲ့အနာဂတ်ကိုမကြည့်နေတဲ့ဒီပြစ်တတ်တွေကလည်းဝိုင်းပြီးဆူထောင်းပေးစေခြင်းနဲ့ချမ်းချမ်းပေးစေခြင်းနဲ့ခေါင်းစေခြင်းနဲ့ဒါမိဘတယောက်နေတဲ့ request လုပ်တာပေါ့ဟုတ်ပါနော်အဲ့ဟိုမင်းသားမောင်မလေးကပါနော်အခုဥမောင်နဲ့အန်တီစင်တို့ရဲ့မျိုးဆက်မျိုးဆက်ပေါ့နော်အဲ့တော့ तू ကဒီဘယ်လိုမျိုးပေါ့ဥမောင်တို့ဒီဟိုလဲဟိုပြိတ္တတရားလည်းသိရပေါ့နော်ဥမောင်တို့အကြောင်းဆိုတော့ तू အနေနဲ့ဘယ်လိုမျိုးရက်တည်သွားမလဲဥမောင်ဘက်ကသူ့ကိုဘယ်လိုမျိုးပေါ့နော်အာကျွန်တော်တို့ family ပေါ့ဟုတ်ကဲ့ family အကြောင်း family ကောင်းပါလေမိသားစုကဒါကျွန်တော်ရဲ့ဟိုညီမတပည့်ပေါ့နော်ဆက်ရှိနေတာပေါ့ဟိုကျွန်တော်ကနောက်နဲ့ဓမ္မမိတ်ဆွေဆိုတာပေါ့ဆိုတော့လမ်းမှာတော့ရည်စရာလေးပြောတာပေါ့ဓမ္မဆိုတာအရှင်အင်္ဂလာရဲ့ဟိုဓမ္မကြီးနဲ့ခုတ်ပဲဆိုရင်နောက်လည်းဟောတယ်လားဒါဒါကသူကသူ့သားကိုအမေတယောက်နေနဲ့သူရမ်းချက်တယ်လေသားဆိုရလဲအမေကသူ့ရဲ့အမေပဲလေကျွန်တော်လည်းဖေတယောက်နေဘလောက်ချက်တယ်ဆိုတာပြောစရာမလိုပါဘူးဆိုတော့ညီမတယောက်ကိုသူနဲ့ကျွန်တော်နဲ့ဆက်ဆံရတဲ့ကလေးကိုမိဘရဲ့အရေးအောက်မှာရှိနေမှာပဲအဲနှစ်ယောက်လည်းဒီကလေးရဲ့ခေါင်းကျိုးကိုသူ့ရဲ့ဆန္ဒမပါဘဲနဲ့ကျွန်တော်မလုပ်ဘူးကျွန်တော်ဆန္ဒမပါဘဲနဲ့သူမလုပ်မတီစားကလက်ခံမယ်ဒီဟာရိုက်မယ်ဆိုတော့အခုဟိုတိုင်ပင်ပြီးမှအဓိကတော့ကျွန်တော်တာဝန်ယူပေးနေပါလေသူမရဲ့ဟိုလိုက်ရောက်မှုတွေကောင်းပါတယ်ကျွန်တော်ကျေးဇူးနဲ့တင်ပါတယ်ဘာလို့ဒီကလေးကိုကျွန်တော်အခုလိုမျိုးက
guide လုပ်ခွင့်ရတယ်သူတင်ခွင့်ရအောင်သူကျွန်တော်ပြီးတယ်လေမာဘာကရိုက်မယ်ဘာ appointment ရိုက်မယ်ဘာဆိုရင်သူ feel for select ပါဆိုတော့နံပါတ်ပေးတယ်ဒါလည်းပေးစရာဒါကငယ်သေးတာဘူး18နဲ့3လပဲရှိသေးတယ်နာ20လောက်ဖြစ်လာရင်သူကသူရွေးချယ်ပေါ့ဟိုမှာသူကသူတော်ပါဘူးဒီကကျောင်းတက်ပြီးပြန်လာရင်တော့ဒါသွားသူ run တော့နောက်ဘောနောဥမောအနေနဲ့အဟိုဥမောနိုင်ငံရက်ကကြည့်ရှုနေတဲ့ပြည်သက်တွေအတွက်ပြောချင်တာလေးရရှင်ပြောပြပါအောင်ပါနောက်ဆုံးတစ်ခုပဲကျွန်တော်ပြောချင်တာရှိပါတယ်အဲ့ဒါတော့ပြီးခဲ့တဲ့အရှိတော်အရှာ Sea Games ပေါ့ဒီ Sea Games မှာကျွန်တော် Adriter ဖြစ်တောင်းရင်ခဲ့တာဗောနော်ဦးရမင်းကျူရင်ကျူဝင်ကြီးရဲ့ဦးနေတောင်းခံမှုတော့ဗောနော်အဲရတော့ကျွန်တော်တို့ဒုသမညထမသူအရင်တော့လိုအပ်တဲ့ပတ်မှုမပြီးတော့ Sea Games မှာတောင်းဝင်ရတဲ့ဆီမှာကျွန်တော်အရန်ခြောက်ခြားပါတယ်ဟိုဘီဂျင်းအိုလံပစ်မှာကျွန်တော်အရန်ချက်ခဲ့တဲ့ကျိုင်းရင်မိုးကဒါရိုက်တာလုတ်ပြီးအဒါရိုက်တာလုတ်ပြီးတော့လုတ်ခဲ့တာပြင်းအိုလံပစ်ရဲ့ presentation ပုံမှန်ပြပွဲကနာထပ်ပူးတဲ့ကမ္ဘာအိုလံပစ်ထမှာအကောင်းဆုံးဖြစ်သွားတယ်လန်ဒန်အိုလံပစ်ထက်ကောင်းတယ်ကျွန်တော်အကုန်ကြည့်ရရှေ့ရာရှာအိုလံပစ်ထက်အားလုံးကျွန်တော်ကြည့်ရချင်းလုံးဖတ်ဖတ်ကားကြည့်အဲ့တော့မြန်မာနိုင်ငံကြီးလည်းအရှိတော်အရှာမှာအတိုင်းတာတစ်ခုပေါ့အာစနမီယာမင်းစိတ်ရှိလားအဲ့တော့တနည်းနဲ့သုံးကအချိန်ပေးရတယ်တူပီကိုချင်းချင်းသွားတယ်ဒီဝင်ယူဌာနရဲ့ကောက်ွက်တွေအယုတ်တွေပကြီးပပူတွေသူတို့ရဲ့ music တွေသူတို့ရဲ့အဆိုကတွေနောက်တစ်ခါ countdown တွေအင်အားစုပြီးပုံဖော်မှုတွေနောက်ကျွန်တော်တို့ရဲ့ creative တွေပေါ့နော်ဟိုတိုင်းမှာနိုင်ခဲ့ဖြစ်ခဲ့တာဘူး agent နဲ့အဲ့ဒီကူဖြည့်ဆည်းခံရတယ်ပြန်လဲပြီးရှင်းလာလာတယ်အော်ရေ line နေဆိုတော့အရာတွေအားလုံးကို creative လုပ်လာတဲ့အခါဖန်တီးလာတဲ့အခါမှာမြန်မာနိုင်ငံရဲ့ရေမြေတောတောင်ရေကြီးမှုတမိုင်းဆီလာနဲ့လုံးဝမကိုက်နေတဲ့အရင်ငွေတွေမပအောင်တောင်းဝင်ကြတော့ဒါနံပါတ်1ပေါ့။နောက်ကျွန်တော်တို့ရဲ့ဒီအနော်ထာမင်းအကြောင်းတွေလည်းပါတယ်။နောက်ဒီရှစ်တော်အရှာပွဲကိုဖန်ဆာဖို့အတွက်ဘာနဲ့ဖန်ဆာမလဲလို့စဉ်းစားလိုက်တဲ့အခါမှာပုဂံနဲ့ဖန်ဆာဖို့ဆုံးဖြတ်လိုက်တယ်။ပုဂံရဲ့ဒီနိုင်ငံပကြီးလေးတွေကတော့ရုပ်ကလေးရှင်းပြီးတော့တကယ်လူဖြစ်လာပြီကား LED ပုံမှာ LED ရကြီးပဲပပလည်းမရှိအဲ့ဘလုံးကွင်းရကပက်ဖြစ်သွားတယ် projector ကြီးတစ်ခုလုံးဖြစ်သွားတယ် projector mapping ဖြစ်သွားတယ်အဲ့ projector mapping ပုံမှာရေပြင်ဖြစ်မယ်မြေပြင်ဖြစ်မယ်အဲသူ banking ဖြစ်မယ်မျိုးစုံပါနော်အဲ့မှာဒီပေါ်လာအပွားနဲ့အောက်ချိန်လိုက်တာပြီးတော့ OG ပေါ်လာနောက်လေးပုံပါပုံပကံရဲ့နေဝင်နေထွက်နေဖန်ဆာနိုင်ခဲ့နောက်တစ်ခါကောင်းတော့ပေါ့ကလေးတွေကလေးတွေမြောင်များစွာကက်မှွေပြီးတော့လာပေါင်းများစွာလာပြီးသူတို့ရဲ့ကောင်းတော့ပေါ်သွားတော့နော်နောက်ကျွန်တော်ရဲ့ဒီရေလိုင်းတွေဘာတွေကကောင်းရင်ကတော့အောက်ကိုချလာပြီးတော့ကပ်ပက်တဲ့ဒီပွင့်လာတာနောက်ကောင်းရင်ကလူတွေရန်ထဲနဲ့ချလာတယ်ဒါတွေကခြေပေါင်းများစွာလာပေါင်းများစွာကိုတစ်ခါကျရင်မိုးတောက်သွားတယ်ဒီဝနသိတိအစားကွေးနေတယ်မှာနောက်ကျွန်တော်ရုံးဝင်ရုံးကားမှာကျွန်တော်လုတ်ခဲ့ရတယ်ဒီပြမှာလည်းချင်းချင်းထားပြီးတော့လုတ်ခဲ့ရတဲ့ဟာတွေတကယ်ပွဲနေမှာဘာပြကတက်နေလဲဆိုတော့မုန်တိုင်းရောက်မုန်တိုင်းဒါအဲ့ဒီမိုးရွာလိုက်ရင်ရှင်းတော်ရှာပွဲရပြတ်တယ် projector map ပြန်လုံးဝ run လုပ်လို့မရဘူးဆိုတော့မုန်တိုင်းမကြောက်အောင်ကျွန်တော်တို့ဆူတောင်းရတဲ့ပွဲတွေတင်ရတယ်ခံပေါင်းချက်တော့တက်လို့မုန်တိုင်းကရွေ့ပါအဲဒီတော့ရှိတာရှာစက်တနိုင်ငံလုံးကခေါင်းဆောင်တွေအားလုံးရောက်လာတဲ့ချိန်မှာဒီပွဲကြီးကိုလုပ်တယ်။လုံညုံကြီးကိုလည်းထထအဲဒီပွဲမှာဖောက်မဲ့ရန်နေရအရန်ပြင်းထန်တယ်။အရန်တွေတခုပွဲပစာပြဲတာနဲ့ပွဲပြတ်။တော့ကလေးတွေတယောက်ယောက်မူလဲမယ်။ရှော့ဖြစ်ရင်ဒီအခွက်ကလေးတွေတလောက်အခွက်ကလေးတွေမတက်ရအောင်နံပါတ်1နဲ့အားလုံးကအစီအစဉ်ချောပါတယ်။တက်ရှူတော့ရမတက်ကျွန်တော်တို့ကစံနာရပြင်းပြဒါပေမဲ့အားလုံးနောက်ဆုံးပိတ်ပကံထွက်တယ်ညီမယူကမြေဝိုင်းထွက်တယ်နောက်တော့ညီမပြည်မြေပုံကြီးကိုတိုင်းသားတွေရဲ့အိုင်နာပေါ်ထုတ်တိုင်းနဲ့အစရှိတယ်ပေါ့နော် presentation တွေတခုတခုတက်လာတဲ့အခါမှာနောက်ဆုံးအောင်မြင်သွားတယ်အောင်မြင်သွားတော့ကျွန်တော်ဘာပြောချင်လဲဆိုတော့
ကျွန်တော်တို့မြန်မာတွေကတကယ်တမ်း unity လည်းရှိတယ် investment လည်းရှိတယ် technique လည်းပတ်မှုအပြည့်အဝရတယ်เนาะနိုင်ငံခြားပြည်ထောင်ရှိတယ်ပူပေါင်းလုပ်ခွင့်ရတယ်တိုင်းပြည်က government ကလည်းအပြည့်အဝလုပ်ပေးခဲ့တယ်နည်းနည်းချီ plan ချခဲ့တဲ့ခါကြရင်မလုပ်ဘူးမလုပ်နိုင်ဘူးဆိုတာမရှိစရာအဲ့ညာ we must do ကျွန်တော်အရှိတအရှာမှာအကောင်းဆုံးဟောစီဂိမ်းကိုကျွန်တော်လုပ်ဆောင်နိုင်ခဲ့တယ်ဒါအားလုံးပူပေါင်းဖို့เนาะအဲ့တော့ပြောရရင်တော့ဗျာဝိညာဉ်ကမြန်မာပြည်ရဲ့အဲ့ဒီမှာ live ကြည့်နေ17နိုင်ငံလူတွေစိတ်ထမအရန်ခံစားမြန်မာပြည်ရဲ့အလှဆုံးညအရှိတော်အရှိုင်အလှဆုံးညအဲ့ဒါပြောချင်တာပါအဲ့ဒါနှုတ်ဆက်တဲ့ဟိုအားလုံးနှုတ်ဆက်နေအဲ့ဒါပြောချင်တာပါအခုလိုမျိုးရွှေဗီဒီယိုအချိန်ပေးပြီးတော့ဖြည့်စားပါဦးဥမာကိုအထူးပဲကျေးဇူးတင်ကြည်ပါရမကျွန်တော်လည်းဗျာဟို San Francisco ဆိုတာလေငယ်တော့အရန်ကြိုက်ခဲ့တဲ့တချင်းလေဒီနေရာတော့ dream ပဲလေကျောင်းလေးတို့ကြောင့်ကျွန်တော်မရောက်ခဲ့ဘူးပေါ့ပြောရတဲ့အချိန်မှာမျောနေမယ်အခုလိုမျိုးညာညီမတို့ညာညီလေးတို့ interview team နဲ့တွေ့ရတယ်ပြည်သက်တွေကိုဒီရုပ်ကတဆင်ပြောခွင့်ရတဲ့အတွက်အရန်လုံးဝသားတယ်ကျေးဇူးလည်းအရန်တင်တယ်ကိုယ်လည်းကိုယ်ယူပါတယ်ကျွန်တော်ကျေးဇူးများတင်ပါတယ်ကျေးဇူးတင်ပါရှင်ရှင်ဘူးချစ်ပိတ်သမီးအားလုံးဒီလောက်ဆိုရင်ကျင်းနေနေတက်လိမ့်မယ်လို့မျောနေပါတယ်ရှင်နောက်နောက်များမှာပြန်လည်းတွေ့ဆုံကြပါမယ်